ရှင်းနိုင်ကလည်းတော့မှာလေထိုးတန်ရုပ်ပြကြတဲ့ဂျိုင်းကလေးအဲ့လိုပဲမိုးကျူးတုံးကျင်လို့ပြည့်တယ်လို့ပဲဂျိုင်းလည်းဆိုသေးသွားတယ်ကျွန်တော်ကတော့ပြောင်ပြောင်ပဲချပြေးကြသွားချပြေးတယ်ပြီးပြောက်သွားတယ်ကျော်တော့မှကျွန်တော်အဲ့ဒီဘာကရုံးချင်းနဲ့ပြေးဝင်ရတယ်ကရုံးချင်းနဲ့ပြေးဝင်လို့မကြာခင်ပါပဲနောက်5မိနစ်6မိနစ်လောက်ကြာတော့မှနောက်တစ်ချိန်ကျောင်းဝဲလာဝဲလိုက်မှသေးသွားတယ်ချေးချသွားတဲ့အချိန်မှာတော့ကျွန်တော်ထမ်းမြင်ရတာမီးတောက်မီးလုံးကြီးတွေတခါတည်းဟိုကျေကျူပင်ချေချာကြီးကိုတက်လာတယ်အဲဒီအောက်ဆေးရုံကမီးဟုံးဟုံးတောက်ပြီးမှအလောင်နေပြီးမှအပေါ်ဆေးရုံကကျတော့လေလုံးဝရချာမရှိအောင်ကျူကွဲအဲ့လိုမျိုးပေါ့နော်အလေးကွဲဖြစ်နေတာပေါ့ရှင်းနေမှာဆဲနေမှာတော့ထူနဲ့အုံနဲ့ငါကုန်လုံးကိုအပေါက်တီးချစ်တာနဲ့ဖြူလေးနေရတယ်ကုန်လုံးဖြစ်တယ်ခေါင်းမိုးကတော့ဘာမှရချာမရှိတော့ဘူးဒီဘောဘမှာပဲလူနာတွေသူတို့ဆွေးဆွေးတော့ဆွေးဆွေးတဲ့လူနာတွေတုံးရအောင်လေးနေတယ်ပေါ့သူတို့အမြင့်ကြီးမှတကယ်ဆေးချာထားတာပဲအဲလိုဆိုကျွန်တော်အဲ့ထဲမှာလူနာတွေတဲတယောက်ပြီးတယောက်ဆွဲထုတ်ပေါ်နေလူနာတယောက်ဆိုရင်ဆွဲထုတ်လိုက်တဲ့အတွေ့တန်ရင်းနေပဲလူနာတွေကိုတချို့ကျတော့သူတို့ကအဲ့ဒီ25ရင်းနေမှာခွဲစိတ်ပြီးခါသာဆိုတော့အဲ့ဒါဆိုအဲ့ရနဲ့ဆွဲထုတ်တော့ဆိုလူနာတွေကဝယ်လစ်စလစ်ပဲကိုလုံးကြီးတွေပဲတယောက်ပြီးတယောက်ဆွဲထုတ်အဲ့လိုပဲတချို့အဲ့ဒီမှာပထမတယောက်ဆွဲထုတ်လိုက်တယ်ဆဲမှာကျွန်တော်အဲ့ဒီမှာအကုန်လုံးမိတာထားတယ်။နောက်တစ်ယောက်ကျန်ဆဲတုတ်တော့သူကခါနာမှာတချို့ Facebook ပေါ်တင်ခုမပြူဘူး။သူကခါနာမှာအကုန်လုံးဖိတချမ်းတော့ကပဲ့သွားတဲ့ပုံစံဖြစ်နေတယ်။မသိမရှိရှင်နေတယ်နောက်ဆုံးကျတော့အကုန်လုံးဝိုင်းကျိုးစားတတ်တယ်တော့သိချူပြီးသူကကျွန်တော်လည်းအဲ့လိုအပြစ်စကားပဲပြောနေတာ။ဟိုကျန်နာကျတော့ကိုယ်လည်းမလုပ်တတ်ဘူးလေ။အဲ့ဒီမှာပဲနောက်တစ်ယောက်ကျွန်တော်ရှေ့မှာတည်းမဆုံးသွားတယ်။အဲ့ဒါဆိုတော့ဖွဲ့ချင်းပြီးနေအောင်နဲ့တယောက်တီးသွင်းပြီးတဲ့တွေးလီသွင်းပြီးဟောခါလုံနေတော့မှပဲအဲ့ဒီများအကြီးမှပဲနောက်တယောက်ကျန်ဆုံးသွားရောနောက်တနေ့မနေ့ကျတော့ကျွန်တော်တို့အဲ့ဒီနောက်တနေ့မနေ့ချီခန်းနေယူနေအကုန်လုံးကျွန်တော်တို့တွေးလီသွင်းနေတယောက်ဆိုကျွန်တော်တွေးပြီးတွေးစားရတော့ခက်တယ် APP ကိုကျွန်တော်တုံးလုံးလေးလုံးတော့သွင်းလိုက်တယ်အဲ့ဒါပြီးတော့လည်းပဲသူအကုန်လုံးခွဲစိတ်ကူတာတော့ပြီးတော့နောက်ကျတော့လည်းပြည်လဲမခံနိုင်ဘူးနောက်တရက်ကျတော့လည်းနောက်တယောက်ကျန်ဆုံးသွားတယ်သူတော့လူနာရီကတကယ်ခြေောက်ဖက်လက်ပြအဲ့လိုမျိုးကြီးအယူကျနေတဲ့လူတွေကဟိုစုစုပေါင်း5,600လောက်ရှိမယ်အတည့်ရအကုန်သူတို့5,000လုံးက30နဲ့30ကြားပဲခင်ဗျ30ဝန်းကျင်လေးပဲကျွန်တော်တော့အမြန်ဆုံးကြည့်ထူထောင်သွားမယ်ဒါတိတ်တိတ်ခဏလေးခလုံးချက်ချင်းဖူးပေါင်းပေါင်းသွားမှာပေါ့နော်ပေါင်းဖို့လည်းစဉ်းစားရှိကြပါတယ်ဆိုကျွန်တော်တို့အနေနဲ့ဟိုအသစ်စီစဉ်ရတော့ရှိတယ်အခုလောလောဆယ်ကျွန်တော်တို့အလှူခံနေတာပေါ့နော် NUG NUG ပေးတယ်ပါတယ်တောက်လျှောက်ထူခံနေတာရှိတယ်အဲရလာဟာနဲ့အခုလောဆုံးလောလောဆယ်စီဝင်တန်းနေကုန်လို့ရဆောက်ပါနေယူပဲအရင်ဆုံးဥစားပြဖြည့်ရှိရမယ်အချိန်ရှိတာ哦သူတို့အဝတ်စားတွေပြန်ဝင်ရမယ်ဖုန်းတွေပြန်ဝင်ရမယ်အဲ့လိုမျိုးပေါ့နော်စံစီစားအစားဝယ်ရမယ်လေအဲ့ဒါပြီးမှကျွန်တော်တို့ဒေတာခိုင်းနေပေါင်းပြီးမှဟိုလူနာဆောင်သေးသေးလေးပေါ့နော်ဆောက်မယ်ခွဲစိတ်ခန့်လေးလည်းနှစ်ဆောင်တော့ဆောက်မယ်